Sky မြန်မာ Education Channel ကိုကြည့်ရှုအားပေးနေကြတဲ့မိဘပြည်သူညီကိုမောင်မများနဲ့ចောင်းသားចောင်းသူများအားလုံးမင်္ဂလာပါရှင်။အောင်မြင်မှုပန်းနိုင်ကိုရှောက်လှမ်းနေတဲ့ចောင်းသားចောင်းသူများနဲ့လုပ်ငန်းခွင်မှာရှိနေတဲ့လူငယ်များအတွက်ရည်ရွယ်ပြီးတော့ဘဝအောင်မြင်မှုအတွက်အခြေခံလိုအပ်ချက်များဆိုတဲ့စီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။ဒီစီစဉ်မှာ Smart Grow Companies ဥက္ကဋ္ဌစိုင်းဆရာဦးကျော်ကျော်လိုင်းကဘဝအောင်မြင်ဖို့အတွက်လိုအပ်တဲ့အခြေခံအချက်လက်တွေကိုဆွေးနွေးပြောကြားပေးသွားမှာပဲဖြစ်ပါရဲ့ရှင်။မင်္ဂလာပါရှင်မင်္ဂလာပါသမီးဟုတ်ကဲ့ပါဆရာပြီးခဲ့တဲ့တစ်ပတ်ကဆရာအချက်16ချက်ပြောမယ်ဆိုပြီးတော့8ချက်ပဲပြောသွားခဲ့တယ်ဒီတော့မှသမီးတို့ကျန်တဲ့8ချက်ကိုဆရာဆက်ပြီးတော့ဆွေးနွေးပြောကြားပေးပါအောင်ရှင်ဟုတ်ပြီသမီးရေနော်အဲ့တော့ဆရာကအရင်ပတ်တုံးအောင်ပေါ့နော်ဒီဘဝမှာလူတိုင်းအောင်မြင်မှုကိုလိုချင်တာပဲဒါပေမဲ့လို့ဒီအောင်မြင်မှုကိုရအောင်ယူတဲ့နေရာမှာနော်အတင်းကြီးပေါ့နော်တစ်ခါလေနေ့စဉ်နေ့စဉ်ဟုတ်ကဲ့ဟာလားစိတ်တွေဆင်းရဲနော် pressure တွေအရင်မိမနေအောင်ဘဝမှာပျော်ပျော်ရွှင်ရွှင်လေးနဲ့အောင်မြင်မှုရသွားအောင်ဘယ်လိုနေမယ်ဘယ်လိုထိုင်မယ်ဟုတ်ကဲ့ဆရာစိတ်တွေဘယ်လိုထားမယ်16ချက်လေးကိုဆရာပြောမှာပါเนาะအဲ့တော့6ချက်ပြောပြီးသွားပြီဟုတ်ကဲ့ဆရာအဲ့6ချက်လေးကိုပြန်ကောက်လို့ရှိရင်ဆရာဘာပြောသွားဆိုနံပါတ်1အချက်မှာမိမိရဲ့ကန့်သက်ချက်တွေမိမိသိပါအာเนาะမိမိဘလောက်လုံနိုင်တယ်လဲမိမိတယောက်တည်းလုံမရတာဘာလဲဟုတ်ကဲ့ဘယ်လိုအတိုင်းတာကန့်သက်ထိပဲမိမိလုံနိုင်တယ်လဲဒါလေးသိအောင်လုပ်ပါဆရာပြောခဲ့ပါတယ်ဒုတိယအချက်အနေနဲ့ကတော့ဆရာဘာပြောခဲ့လဲလို့ပြောလို့ရှိရင်အရေးကြီးရတဲ့အရေးမကြီးရတဲ့ကိုခွဲပြီးတော့သိအောင်လုပ်ပါဘဝမှာဒါအရေးကြီးတယ်ဘာလို့လုပ်ဆရာတွေကအလွန်များတယ်လေနော်နံပါတ်3ကကျတော့ဘယ်အလုပ်မဆိုအလွန်ကျွန်းမလုပ်ပါနဲ့နော်တီဗီတွေလူငယ်တွေအလွန်ကျွန်းတီလုံးအားကြီးတယ်နော်မကြည့်ပါနဲ့နော်အဲ့ဒါဆရာပြောခဲ့ပါတယ်နံပါတ်4ကတော့ဆရာတို့ရဲ့လူနေမှုနော်ဒီစနစ်ကလည်းအင်မတန်ကိုမြန်တဲ့ခေတ်ကိုရောက်လာတယ်နော်ဒီကြားထဲမှာစိတ်တိုးစရာတွေဟာလာဒေါသဖြစ်စရာလည်းနေ့စဉ်ကြုံတွေ့နိုင်တယ်။အကြောင်းအသေးမွားလေးတွေအတွက်เนาะကိုယ့်ကိုစိတ်မတုံနဲ့ဒေါသမဖြစ်နဲ့เนาะလေးလူရှုလိုက်။လေးလူရှုလိုက်ရင်အဲ့ဒီအသေးမွားလေးတွေအဆင်ပြေသွားလိမ့်မယ်เนาะဒီအကြောင်းလည်းဆရာပြောခဲ့ပါတယ်။နံပါတ်5မှာတော့ကိုချင်းစာစိတ်တယ်။သူချင်းစာစိတ်ကပိုအရေးကြီးတယ်။သူချင်းစာစိတ်ကိုမွေးပါလို့ဆရာပြောခဲ့ပါတယ်။နံပါတ်6မှာကတော့မိသားစုအတွက်အချိန်ပေးပါเนาะ။ဆရာတို့ကဘဝမှာเนาะအလုပ်ရဲ့မိသားစုရဲ့ဆွေမျိုးရဲ့ကိုဝါသနာပါရာရဲ့မိဆွေပေါင်းသင်းရဲ့ဒီ၅ခုကိုเนาะဆရာတို့ကဖလက်ပတ်ပြီးအချိန်ပေးနေရတာပဲအဲ့လိုအချိန်ပေးတဲ့နေရာမှာဆရာကဘလုံး၅လုံးနဲ့တော့တူတယ်ဘလုံး၅လုံးလေးထဲမှာမြောက်ကစားနေသလိုပဲအဲ့တော့မိသားစုဆိုတာဖန်ဘလုံးလေးမိသားစုအတွက်အချိန်ပေးပါမိသားစုကိုယူဆိုင်ပါလို့ပြောခဲ့ပါတယ်ဟုတ်ကဲ့နံပါတ်9ကတော့ဆရာဘာပြောခဲ့လဲဆိုရင်เนาะဟာလာဒီနေ့ကအရေးကြီးဆုံးပဲဆရာတို့အတိတ်တွေကိုသိပြောလုံးအားကြီးတယ်အနာဂတ်တွေကိုသိမျောလုံးအားကြီးတယ်မျောလင်းလုံးအားကြီးတယ်ဒီနေ့ကိုအာယုံဆိုင်ဆန်းပါဒီနေ့အကောင်းဆုံးလုပ်ရင်အနာဂတ်ကပြင်ဆင်ပြီးသားဖြစ်နေပါပြီဟုတ်ကဲ့เนาะဒီအတွက်ဆရာပြောခဲ့ပါတယ်ဟုတ်ကဲ့နောက်ဆုံးနံပါတ်8ကတော့အပြုသဘောစိတ်ဓာတ်လေးထားပါလို့ဆရာပြောခဲ့တယ်ဟုတ်ကဲ့ဒါပထမပြောခဲ့တဲ့8ချက်ပါဒီနောက်ထပ်8ချက်ဆရာထပ်ပြောပါမယ်ဟုတ်ကဲ့ဆရာအဲ့တော့နံပါတ်9အချက်ပေါ့เนาะဆရာပြောချင်တာကတော့ဘာလဲလို့ပြောလို့ရှိရင်ဆရာကကျောင်းသားကျောင်းသူတွေရောကြည်နေတဲ့လူတွေရောနော်အမြဲတမ်းနေစဉ်သင်ကြားနေရလို့ဖြစ်အောင်ကြိုးစားပါလို့ဆရာပြောချင်ပါတယ်နော် learning ပေါ့ဟုတ်ကဲ့ဒါနဲ့ပတ်သက်လို့လည်းဆရာအပိုင်းတစ်ပိုင်းလုံးတော့ဆရာပြောပြပါပြီတမီးနော်ဟုတ်ကဲ့ဒီ16ချက်ထဲမှာဒါလေးကိုထည့်ထားပါတယ်သင်ကြားပါအဲ့တော့သင်ကြားပါဆိုတဲ့အတွက်ကြောင့်ဆရာသင်တန်းတက်ခိုင်းတာမဟုတ်ဘူးကျောင်းပြန်တက်ခိုင်းတာမဟုတ်ဘူးနော်သင်တန်းတက်နေတာကောင်းတယ်မကောင်းပြောတာလည်းမဟုတ်ဘူးသို့တော့နေစဉ်မိမိဘဝမှာလေအရာမဆိုလေလာသင်ကြားကြတဲ့စိတ်ကလေးကိုမွေးပြီးလေလာသင်ကြားနေဖို့အရေးကြီးတယ်ဟုတ်ကဲ့ဆရာเนาะအဲ့ဒါလေးကအရေးကြီးပါတယ်ဟုတ်ကဲ့ဆရာသင်ကြားတာဆိုတော့ဟိုလူတွေကတော်များများဒီနေ့ခင်မှာဆိုလူငယ်တွေကသင်တန်းတွေတက်ကြတယ်ဘာညာကြီးပေါ့เนาะလို့မျိုးစုံမှာဘာသာစကားကြီးလည်းတက်ကြတယ်ကွန်ပျူတာတွေရောပေါ့လုပ်ငန်းခွင်တွေကလူတွေကြတော့ဒီမိမိအလုပ်နဲ့ပတ်သက်ပြီးတော့အများအားဖြင့်လေလာနေရမှာပေါ့เนาะအဲ့ဒါဆိုရင်ဆရာအလုပ်နဲ့နေမဟုတ်ပါဘူးသမီးအခုကလူတိုင်းလူလူပါเนาะinternet လုံနေကြတာပဲเนาะ Facebook သုံးပြီဆိုတော့ internet ကရှိနေတာပဲ internet ရပြီဆိုရင်ဟာ Google ဆိုတာရှိနေတာပဲဟုတ်ကဲ့ဗျာအဲ့တော့နောက်ဆုံးတစ်နေ့ပေါ့เนาะကိုဆရာဝန်သွားလိုက်တာလည်းဖြစ်ဖြစ်ဆရာဝန်ကကိုဆေးလေးတစ်မျိုးပေးလိုက်တာပဲဖြစ်ဖြစ်အဲ့ဒီဆေးလေးကိုကိုကဥမာ internet မှာရိုက်ကြည့်လိုက်ပဲရိုက်ကြည့်ပြီးတော့ဒီဆေးဟာဆိုးကျိုးတွေကဘာတွေလဲကောင်းကျိုးတွေကဘာတွေလဲဒီဆေးကဘာလဲဒါလေးကိုကိုကဖတ်ကြည့်လို့ရတယ်ဟုတ်ကဲ့ဆရာဥမာဆရာဝန်ကပြောလိုက်မယ်ဟာမင်းအသေးကเนาะနည်းနည်းလေးအစီဖုံးနေတယ်ဆိုပြောရင်
အသေးဆိုအင်္ဂလိပ် liver ပေါ့ liver အကြောင်းကိုရိုက်လိုက်ပြီးတော့ liver ဟာဘာလို့လောက်တာလဲကိုယ်ခန္ဓာမှာဘယ်လို function တွေရှိရလဲ liver ကိုအစီဖုံးတယ်ဆိုတာပါတယ်စသဖြင့်ပေါ့တစ်ခုခုကိုကြားလိုက်တိုင်းကြားလိုက်တိုင်းအဲ့ဒီနောက်ကိုလိုက်တိုင်းလိုက်လိုက်ပြီးတော့လေလာသင်ကြားခြင်းနဲ့စိတ်လေးမွေးဖို့အရေးကြီးတယ်ဟုတ်ကဲ့ဆရာနော်ဆရာတို့နေ့တိုင်းဒီအလုပ်ကိုအမြင်လုပ်ပါတယ်ဟုတ်ကဲ့နေ့စဉ်လုပ်တယ်ဆရာတို့နော်ဟုတ်ကဲ့ဆရာပျော်လဲပျော်တယ်ဘာဖြစ်လို့လဲဆိုမသိတာတစ်ခုရတာနဲ့အင်တာနက်ကိုလိုက်တော့တာပဲနော်အပျော်လဲပျော်စရာကောင်းပါလားကျွန်တော်လေးလာသင်ကြားခြင်းနဲ့စိတ်နော်ကြောင်းသူကြောင်းသားကောင်းဖြစ်ပါစေနော်လေးလာသင်ကြားပါဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့ဆိုဆရာနောက်တစ်ချက်ပြောပြပေးပါဦးရှင်နောက်တစ်ချက်ကတော့ဆရာကဘာပြောခြင်းလဲလို့ပြောလို့ရှိရင်ပေါ့နော်နံပါတ်30မှာကတော့လူတိုင်းလူတိုင်းကိုပေါ့နော်မိမိရဲ့ဝန္ဒနာပဲဖြစ်ဖြစ်မိမိအလုပ်ကိုပဲတစ်ခုခုကိုပေါ့ဟုတ်ကဲ့တစ်ခုခုကိုဘဝမှာအင်မတန်ချစ်ခင်မြတ်နိုးတဲ့စိတ်နဲ့လုပ်ဖို့အရေးကြီးပါတယ်ဟုတ်ကဲ့ဆရာချစ်ခင်မြတ်နိုးတဲ့စိတ်နဲ့ဆိုဆရာဘလိုမျိုးလုပ်ရမှာလဲမရှင်းဘူးရှင်အဲ့တော့ဟိုတစ်ခုတော့ရှိတာပေါ့နော်ဆရာနေပြီးတော့တစ်ခါကိုချစ်ခင်မြတ်နိုးတဲ့စိတ်နဲ့ထားပါလို့ပြောရတဲ့အခါကျတော့ကျွန်မမှချစ်သူရှိရတော့မပြောနဲ့ဘူးเนาะဆရာပြောကြတဲ့အနေနဲ့ဥပမာကနမူနာပြောကလေးလေးပါဝါသနာပါလေတမီးကအဲ့လိုစောက်ဖတ်တာဝါသနာပါရဲ့ဟုတ်ပြီပြင်အဲ့တချင်းဆိုတာလည်းဝါသနာပါတယ်ကောင်းပြီတချင်းဆိုတာဝါသနာပါတယ်လို့ဆိုရင်အဲ့တချင်းဆိုတဲ့ဝါသနာပါတာကိုပိုကောင်းတဲ့ကောင်းတဲ့တော်တဲ့တော်လာအောင်ပေါ့နော်စိတ်ပါဝင်စားစွာနဲ့လီလာတင်ပါလေဟုတ်ကဲ့ဆရာဟာအစုံသဏ္ဍာန်တက်ပြီလားမတက်ပါဘူးဆရာအစုံသဏ္ဍာန်တော့တက်မယ်ဟုတ်ကဲ့စသဖြင့်ပေါ့နော်ဟုတ်ကဲ့ဆရာတချင်းဆိုရဲကဲဘယ်လိုတချင်းမျိုးကိုကြိုက်လဲပေါ့ချိုချိုလေးကြိုက်တယ်ဟာပေါ့ချိုကြိုက်တယ်ဆိုရင်ပေါ့ချိုထဲမှာပေါ့လို့ပြောရတာလည်းအခုပေါ့လို့ပြောလိုက်ပြီဟုတ်ကဲ့ဆရာတချင်းဆိုတော့ဝန္ဒနာပါတယ်ဆိုရင်ကိုကစိတ်ပါဝန်စားစွာနဲ့ music နဲ့ပတ်သက်လာရင်ဟာဘယ်လို music တွေရှိရလဲ R&B ဆိုတာပါလဲ pop ဆိုတာပါလဲrock ဆိုတာပါလေဟုတ်ကဲ့ဆရာ blue ဆိုတာပါလေစသဖြင့်မလိလာသေးဘူးလားဟုတ်ကဲ့လိလာတော့မယ်ဟုတ်ကဲ့เนาะဒီနောက်ကိုလိုက်တော့မယ်စိတ်ပါဝင်စားသွားတယ် pop နဲ့ပတ်သက်တဲ့ဗမာပြည်မှာ pop ဆိုတော့ဒီဘသူနာမည်ကြီးခဲ့တာလဲနိုင်ငံခြားမှာဘသူတွေနာမည်ကြီးခဲ့တာလဲစသဖြင့်တစ်ခုခုကိုပေါ့စိတ်ပါဝင်စားစွာနဲ့เนาะချစ်ခင်မြတ်နိုးစွာနဲ့အဲ့ဒီနောက်ကိုလိုက်တာလူတိုင်းဖြစ်စေချင်ပါလေဟုတ်ကဲ့နောက်လားတစ်ခုပြောပြမယ်ဟုတ်ကဲ့ဆရာဆရာတွေ့ဘူးတယ်เนาะဆရာရဲ့မိတ်ဆွေတယောက်ဆိုရင်ငငယ်လေးရဲ့ကတော့တစိကောင်းတွေစုတယ်ငယ်ငယ်လေးတွေကစိတ်ပါဝင်စားစွာနဲ့တစိကောင်းတွေကိုစုလာခဲ့တာအဲ့တော့သူအသက်50လောက်ရောက်တဲ့အချိန်မှာသူ့မှာတစိကောင်းပေါင်းမြောက်များစွာစုဆောင်မိနေပြီအဲ့ငယ်ငယ်လေးတွေအသက်50လောက်တူတစိကောင်းကိုစုခဲ့တာသူ့ရဲ့တချို့တစိကောင်းတွေဆိုရင်သူရောင်းမယ်ဆိုသိန်းတဲ့တော့ချီရနေပြီဩကဲဟုတ်ကဲ့ဒါကြောင့်မလို့မိမိရဲ့ဝါသနာပါတာကိုစူးစူးဆိုက်ဆိုက်နဲ့လုပ်တဲ့အခါမှာမိမိကပျော်ရွှင်မှုကိုရနိုင်တယ်လို့အဲ့ဒီဝါသနာပါတဲ့အချက်ကနေပြီးတော့မိမိရဲ့အောင်မြင်မှုကိုလည်းပြောင်းသွားနိုင်တယ်တမီးဟုတ်ကဲ့ဆရာနော်ဟုတ်ကဲ့ဆရာပြောမှစဉ်းစားမိရဲ့ဟုတ်တယ်တမီးတို့ဒီနေ့ခေတ်လူငယ်တွေကဒီလိုဝါသနာပါတော့ပါပဲဒါပေမဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့လမ်းကြောင်းကိုတကယ်ဒီဇိုင်းမမတ်ရှောက်တာမျိုးပါတိတ်မရှိဘူးလေအယူအမှုမလုပ်ဘူးဟုတ်တယ်ဆရာနော်အဲ့တော့အယူအမှုလုပ်ရပါလိမ့်မယ်ဟုတ်ကဲ့လုပ်တယ်ဆိုတဲ့နေရာမှာလည်းပဲဆရာဒီမှာနမူနာလေးတစ်ခုပြောချင်တာဟာလားတမီးရဲ့အိမ်ပါလေဟလာဂျီတိုင်ဂျီပဲဖြစ်ဖြစ်ရေးသေးတဲ့အုတ်ကံဖြစ်ဖြစ်ရှိပါပဲเนาะအဲ့တော့လပည့်ရဲ့ကြမ်းပကံဆိုတာသေးသေးလေးပဲဟုတ်ကဲ့အဲ့ဒီအုတ်ကံတဲ့ကိုလပည့်ရဲ့ကြမ်းပကံနဲ့ရေးခွက်ထဲပဲဒီနေ့ကိုခွက်ထဲပဲဒီနေ့ကိုခွက်ထဲပဲတစ်ချိန်ကျဒီအုတ်ကံမဖြစ်သွားဘူးလေပြေလာမှာပြေသွားမှာပေါ့ဟုတ်ကဲ့အဲ့ဒီခွက်ထဲကတော့ပြင်းမလားမပြင်းဘူးနေ့စဉ်ပဲထည့်သွားတနေ့ကပြေသွားမှာပဲအဲ့လိုပဲဒီကိုဝါသာပါတဲ့ဟာနဲ့ပတ်သက်ပြီးနေ့စဉ်နေ့စဉ်မိမိရဲ့အချိန်စရားထဲမှာထည့်ပြီးတော့စိတ်ပါဝန်စားစွာနဲ့ကိုလုပ်ဖို့အရေးကြီးပါလေဟုတ်ကဲ့ဆရာเนาะအဲ့လိုဟာမျိုးအင်္ဂလိပ်စကားလုံးက passion ရှိရလို့ခေါ်ပါတယ်เนาะကြောင့်လို့အဲ့ဒီလိုလူငယ်တွေကိုလှုပ်ဆဲချင်ပါတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာနောက်တစ်ချက်လည်းဆက်ပြောပေးပါအောင်ရှင် Okay နောက်တစ်ချက်ကတော့ဆရာကဘာပြောချင်လဲလို့ပြောလို့ရှိမိမိကိုမိမိအချိန်ပေးပြီးတော့เนาะပြန်ဟန်ပြီးတော့မိမိကိုမိမိတစ်ခါလေ့ကျားလို့ရှိရင်အချိန်ပေးမယ်เนาะစိတ်ငြိမ်းတဲ့နေရာမှာပဲဖြစ်ဖြစ်တနေရာမှာပေါ့เนาะထိုင်တာပဲဖြစ်ဖြစ်ထိုင်စဉ်းစားပြီးတော့မိမိကိုမိမိပြန်စဉ်းစားကြည့်ပါဘယ်လိုပြန်စဉ်းစားကြည့်မလဲလို့ပြောရင်ငါရဲ့ယုံကြည်ချက်တွေကဘာတွေလဲငါပြောဆိုလုပ်ကိုင်နေတာတွေဟာဘာတွေမှားနေလဲဘာတွေမှန်နေလဲဟုတ်ကဲ့နော်ငါဝါသနာပါတဲ့အလုပ်ကဘာလဲနော်စသဖြင့်ပေါ့နော်မိမိကိုမိမိပြန်ပြီးတော့ဘာလုပ်တာလဲစမ်းစစ်ဝေဖန်တာပေါ့အဲ့ဒါမျိုးလေးကိုတစ်ခါလေးလုပ်ကြည့်တယ်ပါလေဟုတ်ကဲ့ဆရာနော်
ถ้าเลี้ยงได้เราพูดอะไรกูอ่ะมกาูลูกผู้เสียนะคะมาเนาะไอ้ยังหลุดเปลี่ยนพี่รอกูอ่ะกูเปลี่ยนพี่รอแต่เชิงดาวดอเนาะสั้นเสร็จวิพันธ์ลงที่เต็มมาเลยเข้าใจเสียลูกตัวแม่แม่เลยกูกูกูที่ต้องตัดตาแท้ตุ้มยาวต้องตัดตาปูเข้าไปเลยเข้าไปเลยเนาะโอเคเสียพี่ไปถ่ายเลยลงจีอย่างไหมอ่ะสวยไอ้เราว่าตะมี้อยู่ตะคู่บอกมั้ยสวยป่ะเนาะตะมี้รอดีอเลวินในอาคามาซิเสียเลยล่ะซิเสียเลยซิเสียเลยโอเคเนาะซิเสร็จเลยสรว่าลูกเนี่ยขณะกูมาชี้เนี่ยတော့ကိုရင်ကအစိပ်ပိုင်းနေလို့လို့ရလားမကောင်းဘူးလားစစ်တယ်ဟုတ်ကဲ့အဲ့တော့အဲ့ဒီလိုစစ်လို့စိတ်ဆိုတော့လည်းမိမိကိုခန္ဓာနဲ့ပတ်သက်နေတာပဲလေဟုတ်တယ်မလားတော့စိတ်ကိုလည်းတစ်ခါလေးစစ်ဆေးကြည့်နေတာပေါ့နော်မိမိစိတ်ကိုမိပြန်စစ်ပြီးတော့ငါ့ရဲ့အိမ်မက်မက်နေတာပါလဲငါ့ရဲ့မက်မက်ထတာပါလဲဟုတ်ကဲ့ငါအခုလုပ်နေတဲ့လုပ်ကငါဝါသနာပါတဲ့လုပ်လို့ရဖို့ရလားငါဝါသနာပါတဲ့လုပ်တွေကိုငါလုပ်ဖြစ်ရလားနော်ငါဥသားပေးလုပ်နေတဲ့လုပ်ရလားစသဖြင့်ပေါ့မိမိကိုမိမိပေါ့နော်အဲ့လိုလေးပြန်ပြီးတော့စစ်ဆေးကြည့်နေပါလေဟုတ်ကဲ့ဆရာအဲ့တော့ဆရာတပည့်ကလည်းမေးပါပဲဆရာမပြောလဲဟဟဆရာရောစစ်သလားလို့မေးပါစစ်ပါတယ်เนาะဆရာဒါမျိုးကိုတော့ဆရာအနေနဲ့ကတော့၃လတစ်ခါတော့ကိုယ့်ကိုပြန်စစ်ကြည့်ပါတယ်ဒါလေးကလည်း၃လတည်းပြန်ကျင်တော့မြန်ပါတယ်အဲ့ဒီလိုစစ်ကြည့်လိုက်မယ်လို့ဆိုရင်တခါလေးကျရင်အော်ဆရာပဲဘဝမှာအပြောင်းလဲနေတော့လုံးဖြစ်သွားပါတယ်ဟုတ်လားဆရာဟာလုံးဖြစ်တယ်လုံးဖြစ်တယ်เนาะတခါကြလို့ရှိရင်ဘာသွားသတိထားမိလဲလို့ပြောလို့ရှိရင်เนาะကိုကအရေးမကြီးတာတွေကိုအရေးတကြီးလုပ်နေမိတာတို့เนาะကိုအချိန်မပေးသင့်တာတွေအချိန်ပေးနေတာတို့ဟုတ်ကဲ့เนาะကိုရဲ့ခံယူချက်ကတမျိုးလှုပ်ဆောင်ချက်ကတမျိုးဖြစ်နေတာတို့ဟုတ်ကဲ့တိုင်းပြည်ဖြစ်တယ်မှာဖြစ်တာကိုသွားတွေးရပါတယ်အကြောင်းလို့ဘဝမှာမိမိရဲ့စိတ်ကလေးကိုမိမိပြန်စစ်ဆေးတယ်မှာလေဟုတ်ကဲ့เนาะမှတ်မှန်လေးပေါ့เนาะပြန်စစ်ဆေးမယ်လို့ဆိုရင်လမ်းကြောင်းလေးတွေကဖြစ်သွားဖြောင့်သွားမှာပေါ့ဟုတ်ကဲ့เนาะဟုတ်ကဲ့ဆရာအဲ့ဆိုနောက်တစ်ချက်လည်းပြောပြပေးပါအောင်ဆရာအဲ့တော့ဆရာအခု7ချက်ရှိသွားပါပြီเนาะစနစ်ကတော့ဘာပြောချင်လဲဆိုရင်ဘဝမှာစိတ်ချမ်းသာပျော်ရွှင်ပြီးအောင်မြင်တဲ့လူတွေဟာမိမိရဲ့ပတ်ဝန်းကျင်မှာမိမိကိုအကျိုးကျေးဇူးပြုနိုင်တဲ့လူတွေရဲ့ပဲဝန်းရံထားပါလေ။နော်ဆိုလိုတဲ့အဓိပ္ပာယ်ကတော့မိမိဘဝကိုအပေါင်းပေးနိုင်တဲ့လူမိမိစိတ်ဓာတ်တွေကိုကောင်းလောင်လုပ်ပေးနိုင်တဲ့လူမိမိဘဝကိုပျော်ရွှင်အောင်လုပ်ပေးနိုင်တဲ့လူမိမိဘဝကိုတိုးတက်အောင်လုပ်ပေးနိုင်တဲ့ဒီလိုလူတွေနဲ့ဝန်းရံထားပါမိမိဘဝကိုနှုတ်ပြလိုက်မဲ့လူတွေနဲ့မပေါင်းပါနဲ့ဟုတ်ကဲ့သူတို့တွေနဲ့မနေပါနဲ့ဟုတ်ကဲ့เนาะလူတယောက်နဲ့ကိုနဲ့မိတ်ဆွေဖြစ်တယ်သူနဲ့ပေါင်းတင်တဲ့အတွက်ကြောင့်ကိုကဘာမှကိုတို့အပေါင်းဖြစ်မလာဘူးကိုတို့အနှုတ်ကြီးပဲဖြစ်နေဒီလိုလူတွေဝေးဝေးရှောင်ပါဟုတ်ကဲ့ဆရာเนาะဒါကြောင့်မလို့အရေးကြီးပါတယ်ဟုတ်ကဲ့ကြောင့်မလို့လောကကြီးမှာလဲကိုကိုပေါင်းပေးနိုင်တဲ့လူရှိတယ်လို့နှုတ်ပေးနိုင်တဲ့လူတွေရှိပါတယ်အဲ့ဒီလူတွေကိုဝေးဝေးရှောင်ပါဒါမှသာလဲအောင်မြင်မှုကိုရပါလိမ့်မယ်ဟုတ်ကဲ့ဆရာအဲ့ဒါဆိုရင်မိတ်ဆွေပေါင်းတင်ရလဲအရေးကြီးတဲ့ခန္ဓာပါတာပေါ့နော်အလွန်အရေးကြီးပါတယ်နော်မိတ်ဆွေအပေါင်းတင်ဆိုတာအလွန်အရေးကြီးပါတယ်နော်ဟုတ်ကဲ့ဆရာအဲ့တော့ပိုကောင်းတာကတော့ပေါ့လေဟိုရေများလို့ပေါ့နော်ရေဆိုတာနှစ်ခုဆက်လိုက်လို့ရှိရင်ရေကမြင့်တဲ့နေရာနဲ့ဘယ်လိုစီးသွားလဲနှိမ့်နေရာကိုစီးသွားတယ်ဒါကြောင့်မလို့ကိုယ့်ရဲ့စိတ်ဓာတ်အားဖြင့်ကောင်းတဲ့လူကိုယ့်ရဲ့အကျင့်စာရိတ္တအားဖြင့်ကောင်းတဲ့လူကိုယ့်ရဲ့ပညာအားဖြင့်သာတဲ့လူနော်ကိုယ့်ရဲ့အလိုအတန်းဒါနများတဲ့လူဒီလိုလူတွေနဲ့ပေါင်းခြင်းအားဖြင့်ကိုယ့်ရဲ့စိတ်ဓာတ်ဟာအလိုလိုနေသူတို့စီကစီးဆင်းလာတဲ့စိတ်တွေကြောင့်ကိုယ့်စိတ်ဓာတ်ကမြင့်လာပါတယ်။နောက်ကိုယ့်ပေါင်းပေးတဲ့လူတွေနဲ့ပေါင်းပါ။ဟုတ်ကဲ့ဆရာ။နော်ကိုယ့်ကိုနှုတ်ပြတဲ့လူတွေနဲ့မပေါင်းပါနဲ့။နော်ဒါလေးကအရေးကြီးပါတယ်နေ့စဉ်နော်။ဟုတ်ကဲ့ဆရာ။အဲ့တော့ဆရာနောက်ဒီစနစ်ကိုပြောပြတဲ့အခါမှာနော်73အချက်ကတော့ဆရာကဘာပြောချင်လဲလို့ပြောလို့ရှိရင်တခါလေကြာရင်ဘဝမှာပေါ့နော်အလုပ်လုပ်တာပဲဖြစ်ဖြစ်နော်မိန်းကလေးတွေဆိုရင်လည်းပဲဥပမာပေါ့နော်ဒီနေ့အိမ်အောင်ပြုကြတဲ့အခါပဲဖြစ်ဖြစ်ဘယ်တော့မှ perfection ကိုမရှာပါနဲ့ perfection ဆိုအလုံးစုံပကတိတရားရာဂိုင်းနှုတ်အပြစ်ကင်းတာကိုဘယ်တော့မှမကြိုးစားပါနဲ့ဟုတ်ကဲ့မဖြစ်နိုင်ပါဘူးဟုတ်ကဲ့ဆရာမဖြစ်နိုင်ပါဘူးနော်ဆရာလည်းတရားရရင်တော့အပြစ်မကင်းပါအောင်နော်ဒီလိုပဲချုပ်မိန်းလေးတွေမင်္ဂလာဆောင်တဲ့အခါမှာငါတို့ရဲ့မင်္ဂလာဆောင်ဟာ 100% ကောင်းအောင်လုပ်မယ်ဆိုဆောင်တဲ့လူတွေလည်းရှိကြမှာပဲအဲ့တော့တရားရရင်တော့ perfection ကိုဘယ်တော့မှမရှာပါနဲ့မဖြစ်နိုင်ဘူးအင်မတန်ပင်ပန်းလိမ့်မယ်ဒီနေရာမှာကြုံကြိုက်လို့အရင်လဲဆရာပြောဦးပါတယ် 80-20 rule 80-20 rule လေးကိုပြန်ပြောချင်ပါတယ်အဲ့တော့အမြဲတမ်းလို့ဆရာလည်းပြောခဲ့ပါတယ်အင်းကြီး၁၀တဲရှိခဲ့ရဲ့၁၀တဲမှာ၂ထဲကိုကိုက
မဲမဲမောမောခဏခဏဝတ်တယ်ရှစ်ထည်ကတော့အရင်ဖြစ်ပဲထားတယ်ဟုတ်ကဲ့ဆရာဒါပေမဲ့ဒီရှစ်ထည်မရှိလို့လည်းမဖြစ်ဘူးရှိကိုရှိရမယ်ဆယ်ထည်မှာအဲ့တော့အတိပယပါလဲဘဝမှာ20ရာခိုင်နှုန်းကိုဦးစားပေးရင်80ရာခိုင်နှုန်းကသူ့အတူအလိုလိုလိုက်လာတယ်ဟုတ်ကဲ့နော်ဒါပေမဲ့လို့တရားဖြစ်ခြင်းနဲ့ဆိုရင်တော့တရားအလုပ်လုပ်ရလိမ့်မယ်အင်မတန်ပင်ပန်းပါအဲ့တော့ perfection ဆိုတာမကြိုးစားပါနဲ့ပကတိအလုံးစုံကောင်းအောင်လုပ်ဖို့ဆိုတာသိက်ခက်ပါတယ်အချိန်နေကုန်ပါလိမ့်မယ်ဟုတ်ကဲ့ဒါကြောင့်မလို့အကောင်းဆုံးဖြစ်အောင်လုပ်ပါဒါပေမဲ့လို့ခုနပြောတဲ့ပကတိအပြစ်ကင်းတဲ့ဟာကိုတော့လုပ်ဖို့ခက်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကောင်းပြီအဲ့တော့ဆရာခုနကပေါ့လေဒီနံပါတ်73ချက်ပြောပြရတဲ့အချိန်မှာအခုနံပါတ်74လေးကိုပြောပါမယ်နော်ဟုတ်ကဲ့ဆရာနံပါတ်74ကတော့တမီးရဲ့ပဝင်းချင်ပါလဲတွေ့နေမှာပါနော်အလုတ်ထဲမှာလဲတွေ့ပါလိမ့်မယ်ညီညူရဲ့လူတွေမတွေ့ဘူးလားတွေ့ဟဲ့ဆရာနော်ညီညူရဲ့လူတွေတမီးတွေ့ဘူးလိမ့်မယ်နော်တချို့တွေကတိတ်ညီညူပါပဲနော်အလကားနေညီညူနေတာဟုတ်ကဲ့နော်အလုတ်လို့ရတဲ့အခါမှာပေါ့နော်အဒါအစမပြေဘူးဟိုအောင်မပြေဘူးခဏခဏညီညူတယ်အပြစ်ပြောတယ်နော်ညင်းညူတယ်နောက်တစ်ခါကြာလို့ရှိရင်တချို့တွေကြာတော့ဘာဖြစ်လဲဆိုလို့ရှိရင်ရှီသေးတယ်ကို့အပြစ်ကိုသူများအပြစ်လို့လွှဲချတယ်နော်တစ်ခါကြာရင်အလုံးမပြီးတဲ့ခါကြာရင်ဘာတွေပေးလဲစင်ကြီးပေးမယ်ဟုတ်ပလားနော်တစ်ခါနေကြာလို့ရှိရင်လည်းဘာမဟုတ်တဲ့အချက်ကလေးကိုအယမ်းကိုဘယ်လိုခေါ်မလဲဆိုရင်ထပြီးအော်ရာတို့နော်ဟုတ်ကဲ့အဲ့လိုလိုဘယ်လိုခေါ်မလဲသိစင်စတစ်ဖြစ်တယ်ကွာနော်မမလိုဘယ်လိုပြောရမလဲဆရာတို့ကအဲဘလိုရမလဲဆက်ဆက်တိမခံပေါ့နော်အကဲဆက်တယ်ပြောမလားနော်အဲ့ဒီလိုဖြစ်တတ်တယ်ခါကျအဲ့လိုမဖြစ်ပါနဲ့ဟုတ်ကဲ့နော်နောက်တစ်ခုကတော့နောက်ချက်ကကြတော့လဲဒီကို့ဘွားကြီးဟာအင်မတန်မှသနာစရာကောင်းတယ်ဆိုတဲ့ပုံစံမျိုးပုံမြင်နေလဲမပြောပါနဲ့နော်အင်္ဂလိပ်လိုကတော့ဘာပြောလို့ရှိရဲဆိုဒီလိုလူမျိုးကိုဆရာတို့က drama queen လို့ခေါ်တယ်နော် drama ဆိုတာပါလေသိတဲ့အတိုင်းပဲလေဟာဘောကနေပတ်သက်တဲ့ဟာတွေပေါ့နော် queen ဆိုတာကတော့ဘီယင်မပေါ့သူ့ရဲ့အကြောင်းတွေကိုဝင်းနေစရာတွေသူ့အကြောင်းတွေကိုပြောလုံးအောင်ကြည့်လို့ drama queen လို့အင်းလေးကခေါ်လေးရှိတယ်နော်တကယ်တော့ဒါတွေမလုပ်ပါနဲ့ဟုတ်ကဲ့နော်အဲ့တော့ဒီအချက်တွေမလုပ်လို့ရှိရင်ဒီအချက်တွေလုပ်ရင်လူတွေကကိုယ်ဘာလုပ်မလဲသူဒါမဲ့ဆရာဟိုညင်းညူတဲ့လူတွေ့ပြီဆိုတော်တော်များများအဲ့လိုသူ့နဲ့မပေါင်းကျင်တော့ဘူးဆရာခဏခဏညင်းနေရတယ်ဒီအချက်တွေလုပ်တဲ့လူဝေးဝေးရှောင်တာပေါ့ဟုတ်ကဲ့ဆရာမဟုတ်ဘူးလားဒီလိုလည်းမတွေ့ကြဘူးဟုတ်ကဲ့ဘာကြောင့်လဲသူ့နဲ့တွေ့လာလို့ရှိရင်ကို့မှာရှိရင်အာရင်တော့ကြကုန်ကြသွားတယ်အာရင်နေတော့တော့ဒါကြောင့်မလို့အာရင်နေကြမသွားဘူးအရေးကြီးတယ်ကို့ရဲ့အာရင်နေကပြည့်နေဖို့အရေးကြီးတယ်ဒါကြောင့်မလို့နံပါတ်14ကတော့ညင်းညူပါနဲ့ဟဟလားအပြစ်တွေပြောမနေပါနဲ့ပြဿနာတစ်ခုအတွင်းထပ်လုပ်လိုက်ပါဟုတ်ကဲ့ညင်းညူနေမဲ့အစားဟလာဥမာရေပုံမှန်အာလူတွေကကွာလှုပ်စားခမင်းစားတော့ညစ်ပပေးရေတော့ညင်းညူနေမဲ့အစားကိုယ်တန်ရှင်းလုပ်လိုက်တာလှုပ်ပြလိုက်ဟုတ်ကဲ့ဟောအဲ့ဒါအောင်မြင်တဲ့လူတွေရဲ့စိတ်ဓာတ်ပါပဲဟုတ်ကဲ့ဆရာဆရာပြောသလိုလေးဟိုတော်တော်များများကြတော့လေဟောငါတို့ကအသက်ကြီးတယ်ငါတို့ကရာထူးကြီးတယ်ဒါတွေကငါတို့လုံးဝမဲ့လုပ်တယ်မဟုတ်ဆိုအဲ့လိုမျိုးဖယ်သွားတာကြီးရှိရဟုတ်တယ်ဟုတ်တယ်နော်ဒါကြောင့်မလို့ဟိုဒီလိုလူတွေကိုလူတွေကလည်းမချစ်ပါဘူးဟုတ်ကဲ့နော်လူကြီးလူငယ်နဲတဲ့လူကဆရာလည်းပြောခဲ့ပြီးသားပဲလူကြီးလူငယ်နဲတဲ့လူကအောင်မြင်မှုလည်းနဲမှာပဲဟုတ်ကဲ့နော်လူကြီးလူငယ်များတဲ့လူကအောင်မြင်မှုလည်းများမှာပဲဟုတ်ကဲ့ဟုတ်ကဲ့ကဲဟုတ်ပြီဆရာနောက်15လေးကိုဆရာပြောပါမယ်ဟုတ်ကဲ့15လေးကတော့ဘာလဲဆိုလို့ရှိရင်နံပါတ်15ကတော့လူတိုင်းလူတိုင်းဟာစိတ်ဖိစီးမှုတွေနေတိုင်းလူကြုံတတ်ကြရပါတယ်အဲ့ဒီစိတ်ဖိစီးမှုတွေကိုရှော့နိုင်မှုအရေးကြီးပါတယ်နော်အဲ့တော့စိတ်ဖိစီးမှုကိုဘယ်လိုရှော့မလဲလို့ပြောရင်တော့လွယ်လေးပဲယောဂာနဲ့ဆရာပြောပြမယ်ဟုတ်ကဲ့ယောဂာတစ်ခုဖြစ်လာရင်မလုပ်ရမလဲကုရလိမ့်မယ်ကုရမယ်ဟုတ်ကဲ့ဆရာဒါပေမဲ့အဲ့ဒီယောဂာမဖြစ်အောင်ကာကွယ်ရင်ယောဂာဖြစ်မလားမဖြစ်ဘူးဆရာယောဂာမဖြစ်ရင်ကုဖို့လိုသေးလားမလိုတော့ဘူးဒါပြင်စိတ်ပီစီးမှုကိုမဖြစ်အောင်နေနိုင်ရင်စိတ်ပီစီးမှုမကြုံတော့စိတ်ပီစီးမှုမကြုံတော့ဘူးပေါ့စိတ်ပီစီးမှုမကြုံရင်စိတ်ပီစီးမှုကိုရှော့နီးသင်စရာတော့မလိုတော့ဘူးဒါကြောင့်လို့ဆရာကတော့ပြောချင်တာကတော့စိတ်ပီစီးမှုကုတာတာနဲ့ကာကွယ်ပါလို့ဆရာပြောချင်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ဘယ်လိုကာကွယ်မလဲလို့ပြောရင်ဆရာလွယ်လွယ်လေးအချက်၅ချက်ပြောသွားပါမယ်ဟုတ်ကဲ့မိမိရဲ့အလုပ်မှာအမြဲပျော်အောင်လေးအလုပ်မှာပျော်နေပါစေဟုတ်ကဲ့ပျော်နေစိတ်ပီစီမှုရှိအောင်လားမရှိတော့ဘူးဆရာမရှိတော့ဘူးမဟုတ်ဘူးလားနော်ဟုတ်ကဲ့ဆရာနံပါတ်၄ချက်ကတော့လူချင်းလူငယ်များအောင်လေးဟုတ်ကဲ့လူချင်းလူငယ်များအောင်လေးဆိုတော့လူတွေကိုချစ်လူတွေကိုချစ်လို့ရှိရင်ပြီးပြီပေါ့ဟုတ်ကဲ့ဆရာနောက်ချက်ကတော့စိတ်ပီစီမှုအတွက်ကဆရာပြောခဲ့ပြီးပြီအရင်လည်းပြောပြီးသားနော်မိမိရဲ့ rights တွေကိုနားလေတော်တာဖြစ်တာစိတ်ဆိုးတာအားလုံးဟာငါလုပ်တာပဲဆိုစိတ်ကလေးအမြဲတမ်းစိတ်ကိုဖြည့်နိုင်အောင်ကြိုးစားသတိကပ်နိုင်အောင်လုပ်ဟုတ်ကဲ့နော်
နောက်ဆုံးအချက်ကတော့ခွတ်လွတ်ပေးလိုက်ပါခွတ်လွတ်ပေးလိုက်ဟုတ်ကဲ့ဆရာခွတ်လွတ်တယ်ဆိုတာတတိရှိရလို့ဒီမှာလုံနိုင်တာခွတ်လွတ်တယ်ဆိုတာအင်မတန်စိတ်ထားရလို့ဒီမှာလုံနိုင်တာဟုတ်ကဲ့နော်ကိုယ်နဲ့မခေါ်မပြောဖြစ်နေတဲ့လူတွေခွတ်လွတ်လိုက်ပြန်ခေါ်လိုက်ပြောလိုက်ဘာစိတ်ပြီးစည်းမှုမှမရှိတော့ဘူးစိတ်ပြီးစည်းမှုလည်းမဖြစ်နိုင်ပါဟုတ်ကဲ့နော်ဒါကြောင့်မလို့စိတ်ပြီးစည်းမှုကိုလုတ်ဖို့ပြောင်းအောင်လုတ်ဖို့ရဲ့ဆရာကတော့စောကာဝယ်ပါလို့ပြောချင်ပါတယ်နော်အဲ့တော့နောက်ဆုံးအချက်ကတော့အချိန်ဖြစ်ပါတယ်ဟုတ်ကဲ့နော်24နာရီလူတိုင်းကဘယ်လောက်ပဲပိုင်လဲအချိန်ကို24နာရီဟုတ်ကဲ့ပိုင်တယ်တနေ့ကိုနော်လူတိုင်းကအချိန်24နာရီပဲပိုင်တယ်အချိန်တစ်ချိန်ထဲမှာအလုပ်တွေအများကြီးတပြိုင်တည်းဘလို့မှမလုပ်နိုင်ဘူးနော်ဒါကြောင့်မလို့တစ်ခါလေးကြားလို့ရှိမိဒါဆိုအလေးပေးရတဲ့အချိန်ရှိမယ်တစ်ခါလေးအလုပ်ကိုအလေးပေးရတဲ့အချိန်ရှိမယ်တစ်ခါလေးကြာရင်မိတ်ဆွေအပေါင်းအသင်းတာရေးတာရေးသွားရတဲ့အချိန်ရှိမယ်မိမိရဲ့အချိန်တွေကိုမိမိအကျိုးရှိရှိအသုံးချနိုင်နိုင်အောင်ကြိုးစားပါဟုတ်ကဲ့ပါဆရာဘယ်လိုကြိုးစားမလဲဆိုရင်တော့ဆရာဒါတွေတမိနဲ့ပြောခဲ့ပြီဒီအားလေးပြန်ကြည့်ပါဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာပြောတော့ဒီနေ့ချက်ချက်လက်ကောင်းတယ်အရင်တပတ်ကပြောသွားတဲ့ရှစ်ချက်အလုံးပေါင်း16ချက်ပါဟုတ်ပါလေတကယ်ဟိုအကျိုးရှိမှာပါပြည်သူတွေအတွက်ကောပေါ့နော်ကြီးစုနေအကြောင်းသားအကြောင်းသူတွေအတွက်ကောတမိတို့လည်းဆရာပြောတဲ့16ချက်တဲ့အတိုင်းလိုက်နာကျင့်သုံးအောင်ပဲဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါတမိဆရာဒီကနေ့ပြောသွားတဲ့ရှစ်ချက်ရယ်ပြီးခဲ့တဲ့တပတ်ကပြောသွားတဲ့ရှစ်ချက်ရယ်စုစုပေါင်း16ချက်နဲ့ပတ်သက်ပြီးတော့ဆရာညီကုန်းချုပ်လေးလည်းပြောကြပေးပါဦးရှင်ဟောညီကုန်းချုပ်နေနေရတော့တမိရယ်ဟိုဆရာတို့ကတော့လေဒါတွေကိုကောင်းတဲ့အရာလေးတွေကိုဆရာတို့ဖတ်ထားတာနဲ့ဆရာရဲ့အတွေ့အကြုံနဲ့ဆရာပြောတာပါဒီစတောက်ချက်ကလည်းတော်တော်များများဆရာကျင့်သုံးနေတဲ့ဟာတွေလည်းဖြစ်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့အကုန်လုံးမကျင့်သုံးနိုင်အောင်ပါပေါ့နော်ဒီစတောက်ချက်ကိုတိပြီးလိုက်လို့ဖို့တော့လိုပါတယ်ဟုတ်ကဲ့လိုက်လို့မှအကျိုးရှိပါလေဟုတ်ကဲ့ဆရာအဲ့တော့အဲ့ဒီကနှစ်ချက်လောက်ပဲစလုပ်ကြည့်မယ်နှစ်ချက်လောက်ရင်နှစ်ချက်လောက်လုပ်ပဲအဲ့တော့လုပ်သွားရင်အကျိုးရှိပါလိမ့်မယ်ဟုတ်ကဲ့နားထောင်နဲ့ရမနေပါနဲ့ဟုတ်ကဲ့ဆရာเนาะဟုတ်ကဲ့အကျိုးရှိအသုံးချကြည့်ပါလို့ဆရာကတော့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးမအားလက်တဲ့ကြားထဲကနေမှတမီးတို့စီစဉ်အတွက်မြေတားနဲ့ကူညီပေးတဲ့ဆရာကိုလည်းတမီးတို့ရဲ့ Sky နဲ့ Education Channel ကနေကျေးဇူးအများကြီးတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါတမီးเนาะတမီးတို့ရော Sky နဲ့ Education Channel တော့အထူးပဲကျေးဇူးတင်ပါတယ်ပြရပါသူများရှင်ဒီစီဇန်ကနေဘဝကိုရိုးရိုးရှင်းရှင်းနဲ့အောင်မြင်နိုင်မယ့်အဓိကအချက်လက်တွေကိုသိရှိသွားမယ်လို့ယုံကြည်မျှော်လင့်မိပါရဲ့ရှင်။ကြည့်ရှုအားပေးနေကြတဲ့မိဘပြည်သူညီကိုမောင်နှမများနဲ့ចောင်းသားចောင်းသူများအားလုံးလည်းအဓိကအချက်လက်တွေကိုကျင့်သုံးပြီးတော့အောင်မြင်မှုတွေကိုပိုင်ဆိုင်နိုင်ပါစေလို့ကျမတို့ဖွယ်သားရဲ့ဆုမွန်ကတောင်းလိုက်ပါရဲ့ရှင်။အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။